โอเคมิงลาวะครับเนี่ยมิงลาวาชิโอเคดอมมีวินแบ็คครับเนี่ยดอมมีวินแบ็คก็ဒီမြန်မာနိုင်ငံเนี่ยပတ်သက်လို့ရှိရင်စစ်ဖက်ရက်ဖက်ဆက်ဆံရေးဆိုင်ရာကိစ္စတွေကိုဟိုတင်တန်းနေပေးခဲ့တယ်နှီးနှောဖလှယ်ပွဲတွေဥဆောင်ပြီးလုပ်ခဲ့ပေးခဲ့သူဆိုတော့အခုမာပြီမာဖြစ်နေတဲ့အခြေအနေကအခုဒါလောလောဆယ်ရတော့စစ်အာဏာသိမ်းတာပေါ့နော်စစ်အာဏာသိမ်းတဲ့အပြင်ကိုအခုနောက်ထပ်ဖြစ်လာတဲ့ဒုတက်လာတဲ့ဟိုဖြစ်လာတဲ့အခြေအနေကဘာလဲဆိုတော့လမ်းမပေါ်မှာထွက်ပြီးဆန္ဒပြလူတွေနဲ့ဒီမြန်မာစစ်တပ်နဲ့လုံခြုံရေးတွေနဲ့ထိတ်တိုက်တွေ့ရမယ့်အနေမျိုးရောက်နေတဲ့ဆိုတဲ့ပုံစံဖြစ်နေပြီအဲ့တော့မြန်မာနိုင်ငံမှာဆိုလို့ရှိရင်1988လို့အချိန်တုန်းကစစ်တပ်ကပြစ်ခတ်လို့ဒါလမ်းမပေါ်မှာလူတွေတေချေကြတယ်ဒုထက်တန်ယိုတွေအကြီးအကျယ်ဖြစ်ခဲ့တယ်အဲ့ဒီအတွက်ကြောင့်လည်းဒါမြန်မာနိုင်ငံစစ်တပ်ကိုအားလုံးဝေဖန်ကြတာရှိတာပေါ့နော်အဲ့တော့မြန်မာစစ်တပ်ကအရာရှိကြီးတွေနဲ့ရောမြန်မာစစ်တပ်ကိုအရင်ညီညီကျွမ်းဝင်မှုရှိတဲ့ American တပ်မတော်ရဲ့အရာရှိဟောင်းတယောက်အနေနဲ့မှာဆိုလို့ရှိရင်ဒေါ်မီဝင်းပတ်နေခုလက်ရှိအခြေအနေကိုဘယ်လိုမြင်လဲခင်ဗျာဒါမျိုးတွေပြစ်ခတ်မှုတွေဒုထက်တန်ယိုကိစ္စတွေပေါ်လာလိမ့်မယ်လို့ထင်လားကျွန်မကတော့မဖြစ်စေချင်ဘူးเนาะအဲ့ဒါမဖြစ်လည်းမဖြစ်သင့်ဘူးကျွန်မအတွက်ကတော့ဒီကျွန်မမှာကျွန်မတို့စင်တာမှာလာပြီးတော့သင်သွားတဲ့ဘုံမူကြီးတွေကဘုံမူကြီးတွေကအရန်ပဲတော်တယ်လူကောင်းလူပေါ်လူကောင်းနေနောက်ပြီးတော့သူတို့တွေကအရန်လဲစူးစားတယ်သူတို့တွေကနောက်ပြီးတော့လည်းနိုင်ငံတော်လဲချစ်တယ်လို့သူတို့ကျွန်မတွေ့ရတယ်เนาะဆိုအခုအချိန်မှာကဒီလက်နဲ့မရှိတဲ့ပြည်သူလူထုကိုဟိုဗာလဲပြစ်တယ်ဆိုလို့ရှိလို့ရှင်ဒီကဘာကြီးကလက်မခံနိုင်တော့ဘူးကျမတို့ရဲ့အခုဆိုလို့ရှင် American မကပါဘူးဒီကဘာလုံးမှာပေါ့နော်ကျမတို့ရဲ့ soldier လို့ပြောလိုက်ရ standard army yes soldier you know professional army soldier ဆိုလို့ရှိလို့ရှင်အဲ့လိုမျိုး code of conduct ကလုံးဝလုံးလို့မရဒါကျင့်ဝတ်နဲ့ညီရမယ်ပေါ့နော်ဒါသတ်မှတ်ထားတဲ့ duty plan တွေကိုချိုးဖောက်လို့မရဘူးဆိုတဲ့သဘောပေါ့ဟုတ်ကဲ့ဟုတ်ကဲ့ဒီလိုပြစ်စာမျိုးတွေနဲ့ပတ်သက်လို့ရှိရင်ဒါကဒါအမေရိကန်ပြည်အောင်စုမှာဆိုလို့ရှိရင်စစ်တပ်မှာဒီလိုအကြောင်းအရာတွေဒီလိုကျင့်ဝတ်တွေနဲ့ပတ်သက်လို့ရှိရင်အဲဘယ်လိုသတ်မှတ်ထားတာရှိလဲခင်ဗျာဒီပြည်သူတွေနဲ့ဆက်ဆံတဲ့ကိစ္စနောက်အထူးသဖြင့်ပေါ့နော်ဒီလိုဟိုလုံခြုံရေးဆိုင်ရာကိစ္စတွေမှာစစ်တပ်ကနေပြီးတော့ဝင်ရောက်ဆွဲဖက်ဖို့ရှိနိုင်တဲ့အခြေအနေမျိုးတွေမှာဆိုလို့ရှိရင်ဘယ်လိုတွေများကျင့်ဝတ်သိက္ခာတွေပြဋ္ဌာန်းထားတာရှိလဲဟုတ်ကဲ့ကျမတို့ကိုနိုင်ကတော့ကျမတို့ရဲ့ American တက်မတော်ကနော်ဒီဒီတဲ့ရေးထဲမှာလုံးဝဝင်ဆွဲလို့မရဘူးဟုတ်ဟုတ်ဒီလိုမျိုးလုံခြုံရေးနဲ့ပတ်သက်ပြီးတော့လိုအပ်လာလို့ရှိရင်ရဲပထမဆုံးကရဲပေါ့နော်ရဲနိုင်လို့ရှိရင်ကျမတို့မှာက National Guard ဆိုတာရှိတယ်ပြည်ဆောင်တက်တယ်ဟုတ်ကဲ့ဟုတ်ကဲ့အဲ့ဒီကဗာလဲစစ်သားတွေကသူတို့တွေကဒီလူထုကိုဘယ်လိုအသေးချာပါလေထိနိုင်နေဆိုတဲ့ဥစ္စာ training တွေရတာလေကျမတို့စစ်တက်ကကြတော့တက်မတော်ကကျမတို့ထိမ့်သိမ့်နဲ့ဟိုအဲ့လိုမျိုးတွေတင်ထားတာမဟုတ်ဘူးဆိုတော့လေကျမတို့တူနင်းထဲမှာဥပဒေအရလဲကျမတို့ပါလေဤတွင်းထဲမှာကျမတို့ဘာမှလုံးဝဝင်ဆွတ်လို့မရဟုတ်ကဲ့စစ်တက်ကနေဝင်ဆွတ်မယ်စာကိုဒီရဲတပ်ဖွဲ့ကနေပြီးမနိုင်တဲ့ကိစ္စတွေလိုအပ်တဲ့အခါကျလို့ရှိရင် National Guard ဆိုခေါ်တဲ့ဟိုပြည်တွင်းဟိုဒီနဲ့အရန်တက်ဖွဲ့တွေပေါ့နော်ဝင်ပြီးတော့ထိမ့်သိမ့်ပြရတော့အဲ့တို့အခြေအနေမျိုးတွေကဘယ်လုံးနေရဖြစ်ခဲ့တယ်အခုကျွန်တော်နောက်ဆုံးကြတာတော့ဒီ January 6ရက်နေ့လောက်တုန်းကဆိုလို့ရှိရင်ဒါတော်တော်လေးကိုဒါအကြမ်းဖက်မှုကိစ္စလို့တော့ပြောလို့ရပါတယ်ဒါဆန္ဒပြတဲ့လူတွေကကုတော်လေးကိုအတင်းဝင်ကြည့်ရဲရဲတွေအနေနဲ့ဒါကုကာကွယ်တဲ့အနေနဲ့လောက်ပဲဟိုတုံတန်ကိုခုခံပြီးတော့နောက်ဆုံးအလျှော့ပေးလိုက်လို့ဝင်စည်းခံလိုက်ရတဲ့အနေအထားမျိုးတော့ရှိတယ်အဲ့ဒီနောက်ပိုင်းမှာတော့ဟို National Guard Force ကိုဒီမှာတွေ့ရဲ့အဲ့ဒါပြီးတော့တခြားတော့ဘာမှစကားမဖြစ်ဘူးပေါ့နော်အဲ့တော့ဒီ National Guard Force ကြီးကပဲဒီ American ပြည်အောင်စုထဲမှာ True ချာချာအလိုဝင်ပြီးတော့ဒီတဲ့ပို့ပြီးတော့ဆွဲဖက်ရတဲ့အခြေအနေမျိုးတွေတမိုင်းကြောင်းတွေရောရှိခဲ့လားဟုတ်ကဲ့ဒါပေမဲ့အဲ့ဒီမှာ January 6ရက်နေ့မှာတောင်မှပဲသူတို့ဘာမှလုံးဝမပါလဲသူတို့တက်နဲ့မတုံးလိုက်ဘူးဟုတ်ကဲ့သူတို့ဘုံမဲ့တခြားနည်းနဲ့ပဲဒီအကြမ်းဖက်ဗဆန္ဒပြတဲ့သူတွေကိုนี่นิ้วสงเนี่ยตรุปี้อ่างลงไล่တယ်เนาะ so now တက်တခုတော့ဟိုကျမတို့မှာအကြီးဆုံးပေါ့เนาะဒီဥစ္စာဆန္ဒပြမှုအကြီးဆုံးတစ်ခုကကြတော့ Los Angeles မှာဟို1992ခုလာမသိဘူးအဲ့ဒီအချိန်မှာဖြစ်တာအဲ့ဒီအချိန်မှာလည်းကျမတို့ဗာလေ American စစ်တပ်ကလုံးဝမပါဘူးဒါပေမဲ့ National California Los Angeles or California so California National ကဝင်ပြီးတော့ကူညီပေးတယ်အဲ့ဒီကူညီတဲ့အခါမှာအဲ့ဒီမှာဆိုဆန္ဒပြတာလူသိန်းကျော်နဲ့ဆ
န္ဒပြရတယ်။အဲ့ဒီအချိန်မှာလေလူတယောက်ပဲတည်ပါတယ်ဆန္ဒပြရတဲ့လူတယောက်ပဲတည်။အဲ့ဒီတည်တာကဘာလို့လဲဆိုတော့ဒီဟိုနေကဘာလဲစစ်သားကသူ့ကိုပါသူ့ပိုင်းသူ့ကို attack လုပ်လို့သူကပြန်ပြီးတော့ဟိုနေလှုပ်လိုက်တဲ့အခါတော့ဗော။Yeah အဲ့ဒီအချိန်မှာမှာလူတယောက်ဘာလဲ National Guard ပြစ်လို့တည်ပါတာတယောက်ပဲရှိတယ်အဲ့ဒီ။ Okay အဲ့တော့ဒါစစ်တပ်ကတော့ဒါဒီလိုရေးကိစ္စတွေမှာလမ်းဓမ္မထွက်ပြီးတော့ဆန္ဒပြတဲ့ကိစ္စတွေမှာဝင်ပြီးဆက်ဖက်တာမရှိဘူး။ဒါပေမဲ့ American တပ်ဖွဲ့တွေအနေနဲ့ပေါ့နော်။ဒါအားလုံးလည်းသိကြပါတယ်။နိုင်ငံတကာမှာရှိနေတာပေါ့။နိုင်ငံတကာကိစ္စတွေမှာဝင်ရောက်ပြီးတော့ဟိုဆောင်ရွက်ရတာတွေရှိတယ်။အထူးသဖြင့်နောက်ဟိုတုန်းကဆိုရင် Vietnam တို့ဟိုနောက်ပြီးတော့ Korea တို့တွေရှိခဲ့တယ်။အခုဒီလက်တလောတွေဆိုလို့ရှိရင် Iraq တို့နောက်ပြီးတော့ Afghanistan တို့မှာတော်ရတာတွေရှိတယ်။အဲ့တော့ဒီနေရာတွေမှာဆိုလို့ရှိရင်လည်းတချို့သတင်းတွေမှာကျွန်တော်တို့ကြားရပါတယ် American ဒီ Marine တပ်ဖွဲ့ဝင်တွေကဒါအရက်သားတွေကိုတွားပြီးတော့ပြစ်လိုက်ပြီလို့ပြစ်ခတ်ပြီလို့ဒါအရေးယူခံရတဲ့ကိစ္စမျိုးတွေရှိတယ်။အဲ့လိုကိစ္စမျိုးတွေနဲ့ပတ်သက်ပြီးเนาะဒါကဟို American တပ်ဖွဲ့တွေကဒီပြည်တွင်းမှာတော့ဝင်မဆွဲဘူး။ဒါပေမဲ့ဒီပမှာဟိုဟိုအရက်ဖက်ပြည်သူတွေကိုပြစ်ခတ်တယ်ဆိုတဲ့ကိစ္စတွေရောဒါတွေနိုင်ငံပတ်သက်လို့အထူးတလဲတားမြစ်ချက်တွေရှိလားအရေးယူမှုတွေရှိလားဒါရေးယူရှိတယ်အကယ်၍အဲ့ဒါဖောက်ပြားလို့ရှိလို့ရှိရင်သူတို့ကလည်း court martial ထိခံထိတယ်အဲ့ဒီအချိန်ပြီးတော့ထောင်ကြရတယ်လည်းအများကြီးရှိတယ်ဆိုကျမတို့ဆိုလို့ရှိရင်အခုဆိုဗာလဲကျမမှတ်မိတာ General McChrystal လေကျမတို့ရဲ့လေ General Stanley McChrystal အာသူကဗာလဲ Iraq မှာ2009ခုနှစ်တုန်းကပေါ့နော်သူကဗာကျုပ်အဲ့ဒီမှာအဲ Iraq မှာအဲ့ဒီမှာသူပြောတာလူပြည်သူလူထုကိုရဲ့အလေးထားပြီးတော့ရဲ့ဟိုနေပါလေအကာအကွယ်ပေးရမယ်တဲ့အဲ့ဒီကာအကွယ်ပေးတော့မှပြည်သူလူထုကကိုယ့်ကိုထောက်ခံပေးမယ်လို့သူကမြင်တမ်းပြောတယ်เนาะဘာလို့ဆိုတော့ဟိုအဲ့ဒီဥစ္စာကဗာလေပြည်သူလူထုနဲ့မကင်နာတဲ့လက်နဲ့မရှိတဲ့ပြည်သူလူထုကိုတတ်တဲ့ဥစ္စာကကျမတို့စီမှာဗာလေ immoral unethical လို့ယူဆကျမတို့ဒီကိုကျင့်ဝတ်ပြီးပါတော့ပြည်တယ်ပြည်ဘူးเนาะဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ကျမတို့ဒီမကပါပဲဒါဒါဥစ္စာဒီကဘာလုံးရဲ့ standard ဖြစ်သွားပြီ the professional army standard army ဆိုလို့ရှင်ဒီဥစ္စာကပြည်သူလူထုလက်နဲ့မရှိတဲ့ပြည်သူလူထုကိုမပြည့်ရဘူးဆိုတာကျမတို့မှာရှိတယ်အာဘာလို့လဲဆိုနောက်ပြီးတော့ဟိုအဲ့ဒါတွေမကပေါ့เนาะကျမတို့တွေ့ရတာစစ်စင်ရေးတွေလုပ်တဲ့အခါမှာပြည်သူလူထုရဲ့ထောက်ခံမှုမရှိဘူး၊ယုံကြည်မှုမရှိဘူးဆိုကျမတို့အတွက်ကိုစစ်စင်ရပိုးပြီးတော့ခက်ခဲတယ်ခက်ခဲရင်လေဆိုတော့လေအဲ့ဒါနဲ့ပတ်သက်ပြီးတော့လေကျမတို့ရဲ့ operational reason ပေါ့နော်အခုကဆိုပြည်သူလူထုရဲ့ထောက်ခံမှုလေးစားမှုယုံကြည်မှုကအရန်လိုအပ်တယ်ကျမတို့ဒီနေ့နဲ့မှဒီထဲမှာနိုင်ငံထဲမှာတော့မကအပြင်းသွားတဲ့အတူပဲအတူတူပဲဟုတ်ကဲ့အဲ့တော့လော်မီဝင်းဘတ်ပြောတဲ့သဘောကတော့စစ်တပ်တစ်ခုအနေနဲ့တကယ်ကိုကျင်းဝင်းတိုက်ခါနဲ့ပြေးသွားတဲ့စစ်တပ်တစ်ခုအနေနဲ့ဟာလက်နဲ့မဲ့တဲ့ပြည်သူတွေကိုပြစ်ခတ်မယ်ဆိုရင်ဒါကျင်းဝင်းတိုက်ခါကိုချိုးဖောက်ရကြတယ်အလားတူပဲလူထုရဲ့ထောက်ခံမှုကိုမရဘဲနဲ့စစ်စင်ရေးတွေမှာအောင်မြင်နိုင်မှာမဟုတ်ဘူးစင်ပြေမှာမဟုတ်ဘူးဆိုတဲ့သဘောကိုပြောတာပေါ့နော်ဟုတ်ကဲ့ရှင်ဟုတ်ကဲ့ဒီနေရာမှာအရင်တုန်းကလည်းဒါ American စစ်တပ်အနေနဲ့ဒီနိုင်ငံရဲ့ခြားကိစ္စတွေမှာပြည်သူတွေနဲ့ပတ်သက်ပြီးတော့တချို့ဟိုနမဲပြက်ကလေးတွေပေါ့နော်လောက်ခဲ့ဟိုဖြစ်ခဲ့တဲ့ဖြစ်ပျက်ကလေးတွေလည်းဒါရှိခဲ့တာပဲဖြစ်တယ်ဆိုတော့ဓာရီနဲ့ပတ်သက်ပြီးတော့သင်ခန်းစာယူွဲရာလေးနောက်ဟိုဓာရီကဘာတွေရှိခဲ့လဲအဲ့လိုအဲ့ဖြစ်ခဲ့တဲ့ဖြစ်ပျက်ကလေးတွေဥပမာအဖြစ်ကျွန်တော်တို့ကြားဘူးတွေရှိပါတယ်ဗီယက်နမ်မှာဆိုလို့ရှိရင်လည်းဟိုအမေရိကန်တွေသွားတော့ကဒါရက်ွက်လူထုနဲ့ပတ်သက်ပြီးတော့တချို့ပြဿနာလေးတွေရှိခဲ့ဘူးတာလေးကျွန်တော်တို့ရုပ်ရှင်တွေဟာဒီမှာလည်းမြင်ဘူးတယ်အဲ့အဲ့ဒါလေးတစ်ချက်လေးပြောပြပါလားအဲ့ဒါYeah, ကိုတောင်းတောင်းပြောရဲဥစား platoon လို့ထင်ပါတယ်။ Okay, okay, okay. platoon ဆိုရင်ကို Charlie Sheen နေပြီ။ Okay. အဲ့ဒါဒီဟန်ဖြစ်ဖြစ်ကိုကျွန်တော်ထင်တယ်အခြေခံပြီးရိုက်တဲ့ရုပ်ရှင်လို့ကျွန်တော်ထင်တယ်။ Okay, အဲ့ဒီဥစားကကျမတို့စီမှာပါလေသင်ခန်းစာအများကြီးကျမတို့ပါလေစစ်ပိုလောင်းတွေကအဲ့ဒီဥစားကိုသင်ရပါတယ်။ Mee Lai Massacre ဆိုတဲ့ဥစားတစ်ခုရှိတယ်။အဲ့ဒီဥစားက1968နော်1968နှစ်မှာပေါ့နော်။ဒီ Lieutenant Kelly နဲ့သူ့ပတ်တက်စုပေါ့เนาะတခုဒီမီလိုင်းဆိုတဲ့ကြေးရွာလေးဗီယက်နမ်ကြေးရွာလေးဝင်နေအဲ့ဒီဝင်တဲ့အခါမှာဘာလို့သူဘာလို့ဝင်လဲဆိုတော့သူကအဲ့ဒီသတင်းကြားတာကတဲ့အဲ့ဒီကြေးရွာကဒဘုံကိုဗာလဲဟုတ်ပါနေဟုတ်ဟုတ်ပါနေတဲ့ဟုတ်ပါနေတဲ့ကြေးရွာလို့ပြီးတော့သွားတယ်သွားပြီးတော့အဲ့ဒီမှာသွားတဲ့အခါကျတော့ဒီကြေးရွာလက်နဲ့ကင်နေမဟုတ်ဘူးကြေးရွာတမန်လူတွေပဲအဲ့ဒီဥစ္စာသူတို့ဘာမှမတွေးတဲ့အခါကျတော့အဲ့လူတွေကိုတတ်ကုန်
အဲ့ဒီတွေကိုဗာလဲဖတ်တဲ့အခါကျတော့အဲ့ဒီအချိန်မှာအာဟိုနေ့ကဗာလဲကျမတို့ရဲ့ဗာလဲရဟယင်ပေါ့နော်အာဝါရန်အော်ဖီဆာအထမ်ဆန်ကအပေါ်ရဟယင်မောင်းပြီးတော့သူကဒီလူထင်းကယ်တယ်ကိုဆပော့လုပ်ဖို့လာတာ air support လုပ်ပေးဖို့လာတာအဲ့ဒီအချိန်မှာသူဒီဥစ္စာတွေ့သွားတဲ့အခါကျတော့သူကတခါတည်းအဲ့ဒီလူထင်းကယ်တယ်ကိုမပြအောင်သူလိုက်တာလိုက်တာပြီးတော့ပြီးလဲပြီးတော့မသေးတဲ့လူတွေကိုအားလုံးသူလေအခုညီပြီးတော့ပေးမှာပြီးတော့တခြားနေရာကိုရအောင်လုပ်ပေးလိုက်တယ်ပြီးလဲပြီးတော့ပေါ့နော်လူထင်းကယ်လီကြောင့်သူကွားတိုင်တဲ့အခါကျတော့အဲ့ဒီမှာလူထင်းကယ်လီနဲ့သူ့ရဲ့ဗါလဲ25ယောက်အောက်ကသူ့ရဲ့တက်ဖွဲ့ဝင်နေပေါ့ okay okay တက်ဖွဲ့ဝင်25ယောက်အလုံးခွတ်မရှော်ထိပ်ပြီးတော့ဝင်နေပါလဲထောင်ကြထောင်ကြပြီးတော့အော်အဲ့တော့ဒီစစ်ကုံယုံတင်တဲ့ကိစ္စပေါ့နော်ဒါစစ်ကုံယုံတင်တဲ့အခါမှာဒါစင်ကြီးပေါ့နော်ဒါစစ်တပ်ဆိုတာအမိန့်နဲ့လောက်ခဲ့ကြရတဲ့ဆိုတော့စစ်တပ်ရဲ့အမိန့်နဲ့စင်ကြီးဆိုတော့ဟိုကျွန်တော်တို့ပြောစရာတွေရှိတယ်ဒီအထူးသဖြင့်ဒီလိုဟိုစစ်မြေပြင်ဓမ္မမို့လို့အရေးပေါ်ကိစ္စတွေမှာဆိုလို့ရှိရင်စစ်တပ်ဟာအမိန့်လာကြတယ်အထက်အရာရှိရာပြီးတဲ့အမိန့်ကိုဒါအောက်ခြေရနေပြီးတော့လိုက်နာပြီးတော့ပြစ်ဆိုလဲပြစ်ရမှာပဲပေါ့နော်အဲ့တော့ဒီလိုစစ်သားတွေကအထက်ကပြီးတဲ့အမိန့်ကြောင့်ပြရပါတယ်ဆိုပြီးတော့ဒီအထူးသဖြင့်ဒီဗီယက်နမ်ကိစ္စပေါ့နော်လူတဲနဲ့ကယ်လီတို့ကိစ္စမှာ25ယောက်စလုံးကဒီကြားထဲမှာသူတို့အနေနဲ့အဲ့လိုစင်ကြေးပေးပြီးတော့ဟိုထောင်နဲ့အပြစ်ဒဏ်အနေလွတ်မြောက်တာတွေပါရင်မရှိဘူးလားမရှိဘူးဘာလို့လဲဆိုတော့လူတဲနဲ့ကယ်လီပြလိုက်တဲ့အမိန့်က illegal and immoral ဖြစ်နေတဲ့အတွက်ကြောင့်မလို့အဲ့ဒီဟုတ်ကဲ့ဟိုဥပဒေနဲ့မညီဘူးကျင့်ဝတ်တိက္ခာနဲ့မညီတဲ့အမိန့်အမိန့်အဲ့ဒါကိုနားလည်ရအောင်ဆိုအဲ့ဒါလုံးလို့မရဘူးအဲ့ဒါတချို့အဲ့25ယောက်တည်းတချို့တွေကအဲ့ဒီဥစ္စာကိုစင်ကြေပြပြီးတော့လုပ်ပါတယ်ဒါပေမဲ့အဲ့ဒါမရဘူးမအောင်မြင်ဘူးဒီဥစ္စာလည်းဟိုနေ့ကျွန်မခုနပြောသလိုပဲ American စစ်တပ်တင်မကနော်တခြားဗာလဲဒီ Standard Army ဟို Professional Army စစ်တပ်တွေကအားလုံးကဒီကျင့်ဝတ်အားလုံးရှိကြပါတယ်နော်ဒီဥစ္စာကဘာနဲ့ဖြစ်သွားကဘာအဲ့တော့ဒီဒါကဟိုကျင့်ဝတ်နဲ့ဥပဒေကြောင်းနဲ့ညီတဲ့အမိန့်မဟုတ်ကျင့်ဝတ်တဲ့နဲ့ညီတဲ့အမိန့်မဟုတ်ဆိုတာကိုစဉ်းစားစဉ်းကျင်ပါဘောနော်ဒါကစစ်တပ်မှာစစ်သားတိုင်းစစ်ဘုတ်တိုင်းဟိုတင်ယူကြရမယ်လေ့ကျင့်ကြရမယ်ဆိုတော့ဒေါ်မီဝင်းပိုက်ပြောပါတယ်ဒါဒီပြောတဲ့အတိုင်းသိရတာဘောနော်ဟိုမြန်မာစစ်တပ်နဲ့တော်တော်လေးကိုအနီးကဆက်ဆံမှုတဲ့ဆရာမအနေနဲ့ဆိုရင်ရောဒီလိုဗမာစစ်တပ်ဖွဲ့မှာဒီလိုကိစ္စမျိုးတွေကိုကျင့်ဝတ်တိုက်ခါတွေကိစ္စမျိုးတွေကိုအလေးပေးပြီးတော့ပြောလာတာတွေရှိသလားခင်ဗျာဒါ1988ခုလုံးကဟိုဖြစ်ခဲ့တဲ့ကိစ္စတွေနဲ့ပတ်သက်လို့တော့စစ်တပ်ကတော်တော်လေးဝေဖန်ခံရတယ်လူလူကလည်းဟိုယုံမုန်းတာတွေခံရတယ်ပေါ့နော်ဒီနောက်ပိုင်းမှာအမေရိကန်နဲ့ဒီလိုဆက်ဆံမှုတွေဟိုလှုပ်လာတယ်ပင်နန်းတွေပေးတယ်နှီးနှောပလဲပွဲတွေလုပ်တယ်ဆိုတော့ဒီကြားထဲမှာဒီလိုကျင့်ဝတ်တိုက်ခါနဲ့ညီတဲ့အမိန့်တို့ဒါဟိုဒီကိစ္စတွေကိုနားလည်နိုင်မှုဆိုတာတွေကမြန်မာစစ်တပ်ထဲမှာဘယ်လောက်ထိကြေကျန်ပြည့်ပြန့်ရှိကြလဲခင်ဗျာသူတို့ရဲ့ code of conduct ကိုကြည့်လိုက်လို့ရှင်တော့ပါပါတယ်ဒီဥစ္စာဒီကျင့်ဝတ်သိက္ခာရှိတဲ့ဥစ္စာတွေဆိုကျွန်မကျွန်မတို့သားတိုင်းလိုက်နာရမယ်အမိန့်ဟုတ်လိုက်နာရမယ်ဗါလဲ code of conduct ပေါ့နော်သူတို့မှာရှိတဲ့ဥစ္စာတစ်ခုရှိပါတယ်ဗျပြည်သူလူထုကိုကာကွယ်ရမယ်ဆိုတဲ့ဥစ္စာရှိတယ်နော်ပြည်သူလူထုကာကွယ်ရမယ်ဆိုတဲ့ကိုကကျွန်မပြောချင်တာကပြည်သူလူထုကိုဗါလဲဟိုနေလက်နဲ့မရှိတဲ့ပြည်သူလူထုကိုတနှိုက်နဲ့ပြစ်လို့ရှင်ဒါကတော့လူတို့ကိုကာကွယ်တယ်လို့ပြောလို့မရတော့ဘူးเนาะဟုတ်ကဲ့ခင်ဗျာကျေးဇူးတင်ပါတယ်ခင်ဗျာလက်ရှိအခြေအနေနဲ့ပတ်သက်လို့အခုဒုဒုချာချာဟိုပြောစရာပါများရှိတယ်ခင်ဗျာဒါမြန်မာနိုင်ငံရဲ့စစ်တပ်အခြေအနေကိုねရင်းနှီးစွာဟိုလက်ဆံနောက်ပြီးတော့ဟိုနီနောပလန်မှုတွေလုပ်လာခဲ့တဲ့ရာရှိကြီးတွေပါပါဝင်ပတ်သက်နေတဲ့အခြေအနေဆိုတော့တော်မီမီဝင်းပိုက်အနေနဲ့ဗားရင်းနဲ့ထပ်ပြီးပြောစရာရှိသေးတယ်ခင်ဗျာအာကျမကတော့ကျမတို့စင်တာကိုလာသွားတဲ့ပုံမူကြီးပေါ့နော်သူတို့ကအရန်တော်ရဲ့အရန်ဟိုနေစူးစားတယ်နောက်ပြီးတော့ဟိုနေအီရန်စုမြန်မာနိုင်ငံလည်းကိုနိုင်ငံလည်းကိုချစ်တယ်အဲ့ဒီဥစ္စာဖြစ်နေတဲ့ဥစ္စာကိုအခုဒီလိုမျိုးအကယ်၍ပေါ့နော်ဒီလိုမျိုး1988လိုမျိုးဖြစ်သွားလို့ရှင်သူတို့ရဲ့ဂုံတိတ်ခါကြီးအရန်မြန်မာတက်မရဲဂုံတိတ်ခါကြမယ်နောက်ပြီးတော့ဗာလဲအပီပီဆိုင်ရာစစ်တပ်တွေရဲ့အတိုင်းဝိုင်းနေမှာလဲဒီလိုလူဆိုဆိုပြီးတော့เนาะလူရိုင်းဆိုပြီးတော့အချင်းခါမှာကျမအရန်စိတ်ပူပါတယ်ဟုတ်ကဲ့ခင်ဗျာကျေးဇူးတင်ပါတယ်ခင်ဗျာเนาะဟုတ်ကဲ့